ကိုကလည်းကိုသမီးကိုပြောမယ်ဆိုလို့ရှင်တော့အဲ့လိုရှိစားအများကြီးထားတာကိုလည်းမကြိုက်ဘူးပေါ့နော်မကြိုက်တဲ့အခါကျတော့ကိုလည်းတီတီတန်းတန်းတွဲစီချင်တာပဲတွဲနေတဲ့ချိန်မှာတော့အမေကဖြတ်တယ်ဆိုစိတ်တော်ဆိုးတာပေါ့ဘာမှမသိဘူးပေါ့ငါအမေကတည်းကမလားသူများချစ်ချင်းလိုက်ခွဲပါညာအဲ့လိုပဲရှိရပါကိုရှင်ပါလေဟုတ်တယ်ဘာဖြစ်လဲငါလောက်တယ်ဆိုရက်ယောက်ျားမျိုးမဟုတ်ရင်တော်သေးရဲ့လေနော်အဲ့လိုမျိုးလောက်တယ်ဆိုရက်ယောက်ျားကျတော့ဟိုကိုတကယ်မချစ်တဲ့ပုံစံမျိုးလေနော်ဂယူမဆိုင်တာမျိုးဖြစ်တယ်ဆိုတော့တိုင်းမင်းနဲ့အဲတွဲသမ ्या ကြီးစားလဲအဲ့လိုမျိုးဟိုမမီနဲ့တိုင်းမင်းမှာမမီသဘောကျရဲဆိုတော့အဲ့လိုတွဲတာပေါ့နော်တခါကျတော့လဲသူကသဘောမကျဘူးကိုယ်သဘောကျတာမျိုးရှိရပါအဲကြိုက်တွဲပြီးသွားတဲ့အချိန်မှာပေါ့နော်အဲ့လိုအာတွဲနေနေသူကသဘောမကျတော့ဖြတ်စေခြင်းနဲ့ပါညာအဲ့လိုမျိုးတွေပါရောရှိရအကြုံရတာပေါ့နော်အခုတရားတော့သူရမ်းသဘောကျတယ်သူဘာမှတော့ပြပြောစရာမရှိဘူးအဲ့တော့ဟိုကနေလဲကမ်းပြပါဆိုတာတော့ပေါ့နော်နေလဲနေတတ်တယ်သူတို့ထက်ဆိုင်တော့ပို့ပြီးတော့အတွေ့အကြုံမြင်နေရှိတဲ့အခါကျတော့ပေါ့နော်အသက်အရွယ်ပိုင်းခြားနေဆိုတော့အဲ့ခါကျတော့ကိုကမကောင်းရင်မကောင်းဒီလိုကတော့ဘယ်လိုအခြေအနေရှိနိုင်တယ်တော့ဘာကိုသူကလက်တလုံးမှာတော့သူကချစ်စိတ်မုန်နေတဲ့အချိန်မှာတော့အမေပြောတာသူနည်းနည်းဆိုတော့စိုးရယ်လို့ထင်တယ်မှာပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့သူပြန်ပြီးတော့အဲ့လိုမျိုးပေါ့သူဟိုကဖြစ်သွားတဲ့အချိန်ကြားလို့ရှိရင်ပြန်ပြီးတော့ပြောရင်မမီပြောတာမှန်တယ်ဆိုတာမျိုးဖြစ်တာပေါ့နော်ကိုကလည်းကိုသမီးကိုပြောမယ်ဆိုလို့ရှိရင်တော့အဲ့လိုရှိစားအများကြီးအဲ့တော့ကိုလည်းမကြိုက်ဘူးပေါ့နော်မကြိုက်တဲ့အခါကျတော့ကိုလည်းတီတီတန်းတန်းတွဲစီချင်တာပဲဒါပေမဲ့လို့တစ်ဖက်ကကြတော့လည်းအဲ့လိုပေါ့နော်ကိုမကြိုက်တဲ့သူ့ပေါ်မှာပေါ့နော်ဆက်ဆံတဲ့ပုံစံပါညာပေါ့ကိုကလူကြီးဆိုကြည့်တာဖြတ်တယ်ဆိုတာအဲ့လိုမမီဖြတ်ခိုင်းပြီဆိုလို့တွဲနေတဲ့အချိန်မှာတော့အမေကဖြတ်တယ်ဆိုတော့စိတ်တော်ဆိုးတာပေါ့ဘာမှမသိဘူးပေါ့ငါအမေကတည်းကမလားသူများချစ်ချင်းလိုက်ခွဲပါညာအဲ့လိုပဲရှိရအောင်ဒါပေမဲ့ तू ဖြတ်စီချင်တယ်လို့ပြောပြီးတိတ်မကြောက်ရှာရှာကအဲ့လူပေါ်မှာစိတ်ကုန်လို့ဆိုတာဘာမှရှာပေါ်မှာအဲ့လိုဟိုတခြားမိန်းကလေးနဲ့ရှုပ်လို့လည်းမဟုတ်ဘူးပွင့်လို့လည်းမဟုတ်ရှာရတယ်အရန်ချစ်နေရယ်အရန်ခယူဆိုင်နေဒါပေမဲ့ရှာရှာကအဲ့လူပေါ်စိတ်လုံးဝမရှိတော့ကျချင်လာပြောလိုက်တယ်နဲ့ तू อ่ะအနေနဲ့အမြန်ပေါ့နော် तू စိတ်ကမမီပြောမသိမကြဘူးလာပိုင်းပါညာဆိုအဲ့လိုမျိုး तू အမေကိုချစ်လို့ချစ်တဲ့စိတ်လည်းမရှိအဲ့အဲ့လိုဘလို့ခေါမလဲနည်းနည်းတဖြည်းဖြည်းသိလို့ပေါ့ feeling မရှိတော့ဘူးတော့ तू အဲ့လိုဖြစ်သွား तू လည်းကိုအရန်ချစ်နေတဲ့အချိန်မှာကိုက feeling ကိုမရှိတော့အဲ့လိုဖြစ်သွားမျိုးအမေကိုချစ်လို့ဖြစ်မှာပေါ့နော်အမေကိုချစ်တဲ့ခါကျတော့အတီတင်တာပေါ့နော်တာမီမြောက်ရဲ့စိတ်ချင်းဆက်နေရတာလေကိုကသဘောမကျဘူးတမီဒါတော့လူလူရှိတယ်သူအဲ့အချိန်မှာတော့အတိုက်ခံနေနေပြောတယ်မမြဟုတ်လို့လားဘယ်လိုပါညာပေါ့နော်သူနည်းနည်းတော့ပြန်ပြောတာပေါ့အေးဟုတ်ပြီအဲ့ဆိုလို့ရှိရင်မပြောဘူးရတယ်ဆိုတော့အဲ့လိုနေလိုက်လို့ရှိရင် तू အဲ့ကြလို့ရှိရင် तू အဲ့ဖက်မှာသူ့ဘာနဲ့ तू ဟိုဘက်ကိုစိတ်ကလေ तू ကောင်းတယ်ဆိုးတယ်သူ့ဘာနဲ့ तू လည်းဝေဖန်ခြင်းလည်းဝေဖန်တာလည်းရှိချင်တယ်ရှိမှာဒါမှမဟုတ်လို့အမေပြောလို့ပေါ့နော်ငါမြေသဘောမကျဘူးဆိုသူမသိစိတ်ကဖြတ်ကျင်လာလေဖြစ်ကျင်လေဖြစ်မယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေပေါ့ဖြတ်ပြီးအဲ့လိုမျိုးလေးတွေဖြစ်တာပေါ့နော်ဆိုတော့ဘယ်လိုခေါ်မလဲမနေအမြန်ပေါ့အဲ့သူဘာသူစိတ်ကသူဘာသူဖြစ်သွားပေါ့နော်နောက်ကြတော့ဘယ်မနေအမြန်လဲအဲ့တော့အဲ့မှာ तू ကဘာဖြစ်သွားလဲဆိုတော့ तू စိတ်ကအဲ့အချိန်မှာဟိုဘယ်လိုခေါ်အမေကိုချစ်တော့နော်အဲ့လိုမျိုးဖြစ်သွားလဲဖြစ်မှာပေါ့နော်အဲ့လိုကြည်ကျင်နာနဲ့ပေါ့နော်ဟိုချမ်းသာတယ်ချမ်းသာတာတော့ဒါတော့ပေါ့နော်ကိုနဲ့ညာွာလဲသူကကိုနဲ့မညာခဲ့မှချမ်းသာပဲမယ်လေကိုကန့်ဆိုရှိသေးရပေါ့နော်မျိုးစုံပေါ့အဲ့ခါကျတော့သူ့ရဲ့စိတ်ကပို့ပြီးတော့ပေါ့နော်သူ့မှာပင်ကိုအရေးချင်းလေးရယ်သူ့ရဲ့စိတ်ကလေးကကိုသမီးပေါ်မှာကျင်ကျင်နာနာနဲ့ရသက်ပံလိုမျိုးပေါ့နော်တဆုံတိုင်းပေါင်းဖို့ကျင်ကျင်နာနာနဲ့ပေါ့နော်ယောက်ျားမျိုးစုံပေါ့ဘယ်လိုယောက်ျားမျိုးမတွေ့စီချင်လဲဆို violent အဲဖြစ်တဲ့ယောက်ျားမျိုးလို့ပေါ့လောက်ကောင်းလေ main ကလေးကို abusive ဖြစ်တဲ့ပုံစံမျိုးမကြိုက် main ကလေးကိုလက်ပါတော့ဘာလို့မသူမကြိုက်ဘူးအဲ့လိုယောက်ျားမျိုးရမှာ तू အရန်ဆိုးရင်လေ तू အဆိုးရင်ဆုံးအရာပေါ့နော်အဲ့လိုယောက်ျားမျိုးရမှာဆိုရင်ပြီးတော့နောက်ဆုံးမိမပွေတာကတော့ဒါ तू ကလည်းနားလည်အောင်ပြောပြထားပြီးဒါကရှိမှာပဲပေါ့ကိုအဓိကကိုမသိအောင် तू က तू ပွေတတ်ဖို့ပဲလိုတယ်ပေါ့နော်ကိုတီအောင်ကိုတီအောင်လို့ပွေရခက်တီပဲကိုဂယုမဆိုင်ဘူးဆိုအဲ့ယောက်ျားကိုပေါ့မကောင်းဘောကိုမချစ်လို့ယောက်ျားလေးဆိုတော့ကြာလိုင်းအိမ်တော်တက်ကြာလိုင်းဒါတဘာဝပေါ့တချို့ဖြစ်တတ်တယ်ပေါ့နော်အဲ့တော့ဟိုအဲ့လိုမျိုးလေးအပြောင်းလဲလေးတော့သူတို့လူချင်းတယ်ပေါ့ဒါပေမဲ့ကိုကိုပေးမသိပဲကိုကိုအရန်ချစ်နေပြီကိုနဲ့ကွဲမှာကြောက်တဲ့ယောက်ျားမျိုးသူကအဲ့လိုယောက်ျားမျိုးတွေတွေ့စီချင်းတယ်ပေါ့နော်ဒါဖြစ်တဲ့တဲ့သဘောသဘာဝတော့ပြောပြတာနေအဲ့လိုဖြစ်တဲ့ခါကျရင်စိတ်မညစ်နဲ့ယောက်ျားလေးဆိုတော့ဒါအိမ်တော်တက်ကြလိုင်းတော့သူ့ဟာသူဖြစ်လိမ့်မယ်ဒါပေမဲ့သူ့ဟာသူကိုယ်တော့မှမတွေ့အောင်ပွေတာဆိုရင်ထားလိုက်အဲ့လိုမျိုးပေါ့နော်နားလည်အောင်တော့ပြောပြတာအဲ့လိုနားလည်အောင်အဲ့လောက်ထိပေါ့နော်အဲ့လောက်ဆိုလည်းတင်ကြီးခံပေးရမယ်ပေါ့ကိုကအဲ့လိုမျိုးနေရာတိုင်းလိုက်ပြီးတော့ပေါ့နော်ပြောလို့မရဘူးပေါ့အိမ်တော်တက်ကြလိုင်းဒါမျိုးတွေကဖြစ်တတ်တာအောင်နော်ဖြစ်တတ်တယ်ကိုကကျတော့ဟိုလူကြီးပိုင်းဆိုဖြစ်လာတဲ့ခါကျတော့သူတို့ဒါလေးတွေဟိုစိတ်ကိုပေါ့သူတို့စိတ်ကိုသူတို့ထားနိုင်အောင်ပေါ့
จูบิรออะไรตินถ้าแม้กูชื่อมาลีเฮาเตบาเพิ่นแลงาลุเตซื่อเฮาจาเมียวบ่เฮาหยังตอเตยเลยเนาะอะไรမျိုးลุเตซื่อเฮาจาจาတော့โหกูตะแกไม่ฉิดเตปုံစံမျိုးเลยเนาะกิยูไม่ใส่ดาแม้มีเพิ่นซื่อโหกิยูแลกูติโลกูไม่ติอย่างลุเตซื่อเนี่ยดากูกิยูใส่ดาที่ไอ้หนองยูเป็ดซีมาซูโลปอเนาะเอออะไรမျိုးลีซื่อดาหน้าแลเปียแม้ปออะไรမျိုးลีตัวเปียๆดา แต่มีอยู่ชุดเดียวประเทศเดียวอารมณ์เลยเจสุเตมาเลยลูกนัทเลยทับไปรอชิบีนั่งจับภาษีลูกที่โควิดกาลมาเลยเป็นเนาะจริงๆมามาเนี่ยโอ้ยอกาเลยปอนเนาะโอ้ไม่เพี้ยเอาเทนเดนเดนเดนลีเนี่ยกิ้วใส่ไปรอนี่จับภาษีลูกนัทเท่านั้นสัตว์เตมาเลยเปลี่ยวชิมูรีมีอายุเนี่ยส่งนั่งจับภาษีปอนเนาะ อ๋อใช่เราชาวอาเปียไปเดินมีเรื่องเปลี่ยวนี่จ้า จิสุตมาเลยเซชิชินเนี่ยอาเปียจ้าลูกบ่เนาะชาวชาดีนุ่มปัญญาเราซาลูกเรียอาเปียเกอร์ไปตัดเดียวเนาะคุณเอาไปมาเชื่อเลยไปตัดเดียวอารมณ์จิสุตมาเลยเราชาเลยเชื่อไปลูกนิวเยอร์ตัวเลยชาอารมณ์วิชเราเชื่อมาเลยอารมณ์ใส่ติลุตินเนี่ยเซมบีส่วนเนี่ยใส่ฉันตากูจะมาเนี่ยพัฒนาจ้าบาซิลูกชาสุดเอาไม่ไล่ไปเลย